ဒီဆရာပါတော့သူချင်းညီကူမောင်နှမနိုင်ငံသူနိုင်ငံသားအပေါင်းတို့ခင်ဗျာယနေ့ချိန်ခါဟာကျွန်တော်တို့ပြည်ထောင်စုသမ္မတနိုင်ငံတော်ကြီးအတွက်အလွန်အရေးကြီးပြီးနိုင်ငံအတွက်မှမိတင်းနေထိုင်ကြတဲ့နိုင်ငံသူနိုင်ငံသားများအားလုံးရဲ့အနာဂတ်ကိုဆုံးဖြတ်ပေးမယ်လမ်းဆုံလမ်းကွာကိုရောက်ရှိနေတဲ့အချိန်ကဖြစ်ပါတယ်ဒီလိုချိန်မျိုးမှာကျွန်တော်ကိုနိုင်ငံတော်ရဲ့ခက်တရဒုတိယသမ္မတဖြစ်ခန့်အပ်ပြီးအင်ပဒံကြီးလေးအရေးပါတဲ့နိုင်ငံတော်သမ္မတရဲ့တာဝန်တွေကိုပါယုံယုံကြည်ကြည်နဲ့အနှင်းလိုက်တဲ့အတွက်ပေးအပ်လိုက်တဲ့တာဝန်တွေကိုနိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားတို့ပေါ်သစ္စာစောင့်ကြည့်ယူသည်ပြီးကိုယ်စွမ်းဉာဏ်စွမ်းရှိသမျှထမ်းရွက်ပါမယ်လို့ပထမဦးစွာဂရိသစ္စာပြုလိုပါတယ်ပြည်သူများရွေးကောက်တင်မြှောက်ထားတဲ့လွတ်တော်ကိုယ်စားလှယ်များလွတ်တော်စတင်တက်ရောက်ကြမယ်2022ခုနှစ်ဖေဖော်ဝါရီလတရက်နေ့မှာကျွန်တော်တို့နိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုအာဏာလောဘရမဲ့ကြီးကူတစုကသိမ်းယူခဲ့ပါတယ်ဆေးအာဏာရှင်တွေရဲ့နိုင်ငံတော်ပေါ်တရားမဲ့ပြုကျင့်တွေကိုလက်သက်မခံကြတဲ့ကျွန်တော်တို့ရဲ့လူငယ်လူရွယ်တွေဟာလမ်းမာတွေထက်မှာအာဏာရှင်ကိုအန်တုနေကြပါတယ်ကျွေးကြော်တန်ကိုစီတမ်းမြန်အော်ရင်သူတို့ရဲ့အနာဂတ်ကိုအမောင်မချဖို့တိုက်ပွဲဝင်တောင်းဆိုနေကြပါတယ်ဇာတိငန်းတွေထဲမှာသိစသိပ္ပံဝိဇ္ဇာဘာသာရပ်တွေကိုစီးပွင့်ရင်မိမိတို့ဝါနာပါယကဏ္ဍအသီးသီးမှာဇံဝင်စားရင်လူငယ်ဘဝကိုဖျက်ဆီးကြမယ်လူငယ်လူရွယ်တွေဟာတနတ်ပြောင်းဝါရှိကိုယင်ကော့ချီတက်ခြင်းသူတို့ရဲ့နာဂတ်တွေအနိုင်မခံစိတ်ဓာတ်နဲ့တိုက်ပွဲဝင်နေကြပါတယ်နိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားများပေါ်သစ္စာစောင့်တည်ယူသေးကြတဲ့နိုင်ငံဝန်ထမ်းများဟာလည်းပြည်သူအာဏာပြန်ဆန်းခြင်းနီလန် Civil Disobedience Movement နဲ့အာဏာရှင်ရန်နဲ့ရက်တောင်တိုက်ပွဲဝင်နေကြပါတယ်ထို့နည်းတူပဲပြည်သူလူထုကြီးကလည်းလူမျိုးဘာသာအသက်အရွယ်အယက်ဒေသနောက်ခံမြွေရှိသမျှအင်အားတွေကိုအသုံးပြုပြီးအာဏာရှင်တွေကြဆုံးဖို့အတွက်ကြာရကန္နာကနေတိုက်ပွဲဝင်နေကြပါတယ်အားတွေကိုကြည့်ရင်ကျွန်တော်တို့ရဲ့ပြည်သူလူထုကြီးဟာစစ်အာဏာရှင်စနစ်ကိုလုံးဝမလိုလားကြောင်းရှင်းရှင်းလင်းလင်းသိနိုင်မှာဖြစ်ပါတယ်အာဏာရှင်တို့ရဲ့ပြစ်ခတ်တပြက်မှုတွေ၊ရိုက်နှက်မှုတွေ၊ဖမ်းဆီးမှုတွေ၊လူမဆန်စွာပြုကျင့်မှုတွေကြောင့်ကြားဆုံးခဲ့ရတဲ့ပြည်သူတူးချင်းစီရဲ့ရဲဝံမှုနိုင်ငံတော်ပေါ်သစ္စာရှိမှုတွေအတွက်အလေးနဲ့မှတ်တမ်းတင်ဂုဏ်ပြုလိုပါတယ်။သမီးတွေကိုဆုံးရှုံးခဲ့ရတဲ့ဖခင်တွေ၊အိမ်ပြန်မရောက်လာသေးတဲ့သားတွေကိုမျှော်နေတဲ့မိခင်တွေ၊အမှန်တရားအတွက်အသက်ပေးသွားရတဲ့ပြည်သူတွေရဲ့မိသားစုတွေနဲ့ထပ်တူထပ်မြကြေကွဲခံစားရပါကြောင်းပြောကြားလိုပါတယ်။ချစ်ကြည်လေးစားပါသောသွေးချင်းညီကောင်မောင်နှမနိုင်ငံသူနိုင်ငံသားပေါင်းတို့ခင်ဗျာအခုချိန်ဟာကျွန်တော်တို့နိုင်ငံတော်ကြီးရဲ့အမှောင်မှိုက်ဆုံးချိန်ဖြစ်သလိုရောင်နေလာတော့မယ့်အချိန်လေးဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေဟာမှောင်မှိုက်တဲ့အချိန်တွေကိုဘလောက်ကြံ့ကြံ့ခံနိုင်လဲဆိုတာဆန်းစစ်ခံနေရတဲ့အချိန်လေးဖြစ်ပါတယ်ထို့တူဒီရေတော်ပုံကြီးဟာစစ်အာဏာရှင်စနစ်ရဲ့ဖိနှိပ်မှုမျိုးစုံကိုဆယ်စုနှစ်များစွာခံစားလာခဲ့ရတဲ့တိုင်းသားညီကောင်မောင်နှမများအားလုံးရဲ့လူလားတောင့်တချက်ဖြစ်တဲ့ Federal Democracy ပြည်ထောင်စုကြီးတည်ထောင်ရေးအတွက်ကျွန်တော်တို့အားလုံးအတူတကွလက်တွဲပြီးကြိုးပမ်းဆောင်ရွက်နေမယ့်အခွင့်အရေးတရားလည်းဖြစ်ပါတယ်နိုင်ငံသူနိုင်ငံသားအပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့ကြံ့ကြံ့ခံနိုင်စွမ်းကိုတိဆောက်တံမှာစည်းလုံးညီညွတ်မှုဟာအခေယာကျပါတယ်ကျွန်တော်တို့အားလုံးဟာအရင်ကဘယ်လိုပဲကွဲပြားမှုတွေရှိပါသေးယခုချိန်မှာအာဏာရှင်စနစ်ကိုအပြစ်တိုင်ဖြိုဖျက်ဖို့တူးနဲ့ကိုတူးကြစ်ကြစ်ပေါင်းတွဲထားကြရမှာပါကျွန်တော်အနေနဲ့ဒီရေုံကြီးတွင်မှာပြည်သူလူထုကိုအကာအကွယ်ပေးနိုင်ဖို့တက်ဆွန့်သမျှကြိုးစားဆောင်ရွက်သွားပါမယ်ပြည်သူတွေမိမိကိုယ်ကိုခုခံနိုင်ရေးအတွက်လိုအပ်တဲ့ဥပဒေတွေကိုပြည်ထောင်စုလွှတ်တော်ကိုကိုယ်စားပြုထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကရေးဆွဲပြဋ္ဌာန်းပေးနိုင်ဖို့ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်ပြည်သူ့အုပ်ချုပ်ရေးကိစ္စများကိုကြားကာလပြည်သူ့အုပ်ချုပ်ရေးအဖွဲ့များကတစ်ဆင့်စီမံဆောင်ရွက်သွားမှာဖြစ်ပါတယ်။မတရားတဲ့အမိန့်တွေကိုဖိစံပြီး Civil Disobedience Movement မှာပါဝင်ဆောင်ရွက်နေကြတဲ့နိုင်ငံဝန်ထမ်းများအနေနဲ့ပြည်သူနဲ့အတူလက်တွဲပြီးဆက်လက်ဆောင်ရွက်သွားကြရမှာဖြစ်ပါတယ်။လုံခြုံရေးတဲ့ဖွဲ့ဝင်များပါဝင်ကြံ့ရှိနေသေးတဲ့နိုင်ငံဝန်ထမ်းများအနေနဲ့လည်းလူတစုရဲ့အကျိုးစီးပွားကိုသစ္စာဆောင်ခြင်းမဟုတ်ဘဲနိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားများကိုသာစောင့်ကြည့်ရမှာဖြစ်ကြောင်းသတိပေးလိုပါတယ်
federal democracy ပြည်တော်စု တည်ဆောက်ရေးအတွက် သက်ဆိုင်တဲ့အဖွဲ့အစည်း လူပုဂ္ဂိုလ်များ အားလုံးနဲ့ လက်တွဲကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့ 2008 ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်း၍ federal democracy ဖွဲ့စည်းပုံအခြေခံဥပဒေတရားပေါ်ပေါက်လာရေးအတွက် ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ကြောင်း အလေးနဲ့ဂတိပြုပြောကြားလိုပါတယ် နိုင်ငံသူနိုင်ငံသားအပေါင်းတို့ခင်ဗျာ ကျွန်တော်ကိုပေးအပ်ထားတဲ့တာဝန်များကို ကိုယ်စားညံသားရှိသည့်ခြေပြောင်းကျိုးစားဆောင်ရွက်သောမှာဖြစ်ကြောင်းနဲ့ပြည်သူလူထုအတွက်လုံခြုံရေးနဲ့ကာကွယ်ဆိုင်ရာအစီအမံများကိုအမြန်ဆုံးအကောင်အထည်ပေါ်ဆောင်ရွက်သောမှာဖြစ်ကြောင်းအလေးနဲ့ပြုထပ်လောင်းပြောကြားလိုပါတယ်။ပြည်တော်စုတမမြန်မာနိုင်ငံတို့ကြီးတွင်းမှာမိတိနေထိုင်ကြတဲ့ကျွန်တော်တို့အားလုံးဟာနိုင်ငံရေးလောကရန်ရဲ့ရိုက်ပုတ်ချက်တွေကိုမြင်မြန်ခံစားသည့်ဖြစ်ပါစေတရားမျှ
Matiare anashe sinigu, badoma lame o shoma bibe, chanoru anagagu, soup bong e arune, tusi jabame. Anamaka say that in it, sisi lono sabi chitemesui, chanoru alum yo manijare, federal democracy belongs to jia, mawiro de anagama, song juni melu pyojae, nigun choa bare, yero bo, au yami.